ဆိုတော့အသက်ဖြစ်နေုံတော့ကျွန်တော်အဲ့လိုတချင်းရင်တောင်းနေအဲ့လို writer ဘယ်သူလဲဘယ်သူနဲ့တွေ့တယောက်ဆောင်မှလဲအဓိကတော့တချင်းပေါ့နော်တချင်းကြိုက်မှကျွန်တော်ရိုက်ချင်တာဆိုတော့လေအခုဂျားရဲမှဆိုအဲ့လိုပဲလာလာပြောကြတယ်ဒါပေမဲ့တချင်းမကြိုက်တာရေနောက်အဲ့လိုမျိုးဟိုနေထွက်ရတာရေပေါ့နော်အဆုံးပဲလာပြောကြရဲ MV ကိစ္စရေကတော်တော်များတယ်ဒါပေမဲ့မရိုက်ဖြစ်တာတချင်းတိတ်မကြိုက်လို့ဟုတ်ကိုအနေနဲ့ကိုမကြိုက်တဲ့တချင်းကိုဥဆန်ရရုံနဲ့ကျွန်တော်သွားမရိုက်ချင်ဘူးပေါ့နော်အဲ့လိုဆိုဟိုကြိုက်တော့ပို့ပြီးတော့တေးဆောင်လို့ကောင်းတယ်ပို့ပြီးတော့စိတ်ပါရဲ့ပေါ့နော်အဲ့လိုမျိုးပါအဓိကတော့ဟိုတချင်းမှမဟုတ်ဘူးကားရိုက်လဲအဲ့လိုပဲကာရိုက်တာမကြိုက်ရင်တော့ညင်ဖြစ်တာပေါ့နော of life လက်တော်တော့ဒီဆွဲတော်ရဲ့ပုံမြင်ရိုက်ပြီးသွားပြီပေါ့နော်ရိုက်ပြီးတော့ကျွန်တော်ဆယ်ရက်လောက်ဖျားသွားတယ်ဖျားသွားပြီးတော့မှအခုဒီပွဲတက်လေးပြန်ပြီးလက်ခံဖြစ်တယ်ပေါ့နော်ပြီးလို့ရှိရင် online commercial လေးနည်းနည်းလုပ်နေရပေါ့ကားရိုက်ကကြတော့၈လပိုင်းကုန်လောက်မှပြန်ဝင်ဖို့ရှိပါတယ်ဟုတ်ရှိရောရှိရမှာဒါပေမဲ့ကျွန်တော်ကြတော့လေအဲ့လို MV ကိုလေဟိုပေါ့ပြောရမယ်ဆိုကျွန်တော်တချင်းကြိုက်မှရိုက်တာပေါ့နော်အဲ့လိုမျိုးဟိုအသက်အစတော့အသက်ဖြစ်နေုံတော့ကျွန်တော်အဲ့လိုတချင်းရင်တောင်းနေအဲ့လို writer ဘယ်သူလဲဘယ်သူနဲ့တွေ့တယောက်ဆောင်မှလဲအဓိကတော့တချင်းပေါ့နော်တချင်းကြိုက်မှကျွန်တော်ရိုက်ချင်တာဆိုတော့လေအခုဂျားရဲမှဆိုအဲ့လိုပဲလာလာပြောကြတယ်ဒါပေမဲ့တချင်းမကြိုက်တာရေနောက်အဲ့လိုမျိုးဟိုနေထွက်ရတာရေပေါ့နော်အဆုံးပဲလာပြောကြရဲ MV ကိစ္စရေကတော်တော်များတယ်ဒါပေမဲ့မရိုက်ဖြစ်တာတချင်းတိတ်မကြိုက်လို့ဟုတ်အဲ့နံပါတ်ကြီးတော့အများကြီးတော့မပါပါဘူးဟိုပေါ့ဒီလိုမျိုးပဲလာပြကြတာပေါ့နော်ဒီဟာလေးရိုက်ချင်လို့ဆိုပြီးတော့တစ်ခါခါကြရင်တချင်းပဲပို့လာရဲ့လို့ဘာမှအဆက်မမေ့ရသေးဘူးတချင်းတိတ်မကြိုက်တော့ကျွန်တော်မရိုက်ချင်ဘူးဖြစ်နေရပါဘူးအဓိကတော့အကိုရဲ့အလုပ်တစ်ခုကြတော့လေကျွန်တော်တို့ရုပ်ရှင်ရိုက်လဲဒီလိုမျိုးဒီ character ကိုကိုယ်အနေနဲ့အရင်စိတ်ဝင်စားပြီးတော့ဇလန်းကြိုက်တယ် character ကြိုက်တယ်ကျွန်တော်ဟို mood ခေါ်လို့ရတဲ့ဟာမျိုးပေါ့နော်အချို့တချင်းကြတော့အဲ့လိုမျိုးငင်းနေဆိုမှအားတော့နာတယ်ဒါပေမဲ့ဟိုပေါ့ဟိုကိုယ်အနေနဲ့ကိုမကြိုက်တဲ့တချင်းကိုဥဆန်ရရုံနဲ့ကျွန်တော်သွားမရိုက်ချင်ဘူးမနော်အဲ့လိုဆိုဟိုကြိုက်တော့ပို့ပြီးတော့တေးရောက်ဆောင်လို့ကောင်းတယ်ပို့ပြီးတော့စိတ်ပါရဲ့ပေါ့နော်အဲ့လိုမျိုးပါအဓိကတော့ဟိုတချင်းမှမဟုတ်ဘူးကားရိုက်လဲအဲ့လိုပဲကာရိုက်တာမကြိုက်ရင်တော့ညင်ဖြစ်တာပေါ့နော်တချင်းလည်းဒီလိုပဲဘယ်လုံးမဆိုတော့အဲ့လိုကျွန်တော်ကကိုယ်စိတ်ထဲမှာကြိုက်မှကျွန်တော်လောက်တာမျိုးဆိုတော့လေအဲ့ကြောင့်မှဟိုလိုတချင်းမှမဟုတ်ဘူးဟိုအစိုးရအစ်စ်မှလည်းမဟုတ်အစိုးရအဟောင်းလည်းကျွန်တော်တချင်းမကြိုက်ရင်အကိုရဲ့ဒီလိုဒီလိုရှိပါကျွန်တော်အဲ့လိုပြောမှာပဲပေါ့နော်ဆိုတော့ဟိုအစ်စ်မှမဟုတ်အဟောင်းမှမဟုတ်ကျွန်တော်ကြိုက်တာကျွန်တော်လောက်ချင်တာအဲ့လိုဖြစ်တော့ဖြစ်တာပေါ့နော်ဖြစ်တယ်ဆိုတာဟိုဒါမဲ့အဲ့လိုမျိုးကျွန်တော်ပတ်စံရတိုင်း live လုပ်တဲ့သူမဖြစ်ချင်တာဆိုတော့ဒီလိုပါပဲကျွန်တော်ခံယူချက်နဲ့ကျွန်တော်ပေါ့နော်အချို့ကြလည်းလုံးနဲ့လုံးမှာပေါ့ကျွန်တော်ကြလည်းဟိုနည်းနည်းလေးကြည့်တဲ့သဘောပေါ့နော်ကောက်ကိုကိုထိန်းသိမ်းလာတဲ့ image လေးအဆင်ပြေအောင်ဒီထက်ဟိုပို့ပြီးတော့ image ကိုကောင်းအောင်ပဲကျွန်တော်ထိန်းတာဆိုတော့လေအဲ့လိုဆိုဒီလိုပါပဲအဓိကကတော့အဲ့လိုပေါ့နော်အလုပ်ကိစ္စချိန်ထားရဲလောနေတဲ့အခါမျိုးဆိုတော့ပို့ပြီးတော့လောတာပေါ့နော်ကျွန်တော်ပြောနောက်ကျမှလည်းမကြိုက်တဲ့လူဆိုတော့အဲ့လိုဟိုပွဲဆိုလည်းအချိန်မှန်ကွက်တီရအောင်အဲ့လိုနည်းနည်းလေးနောက်ကျပြီဆိုကျွန်တော်မရလောပြီအဲ့လိုမျိုးနောက်ကျလို့ရမှန်းလည်းသိတယ်ဒါပေမဲ့ကျွန်တော်လောတာစိတ်ကလောပြီးတော့အဲ့လိုပွဲရောဖြစ်ဖြစ်ရှူတင်ရောဖြစ်ဖြစ်လို့ရအောင်သွားတတ်တယ်ပေါ့နော်အဲ့လိုအချိန်မျိုးဆိုရင်တော့နောက်ကျပြီဆိုနောက်ကလူတွေတခြားကင်ထားပဲကျွန်တော်ကနင်းတာအသိအမှတ်တရတစ်ခုကကျွန်တော်အဲ့တက်ကတော်ကိုသွားနေတဲ့လမ်းမှာပေါ့နော်အစားလည်းငန်းသေးရဲ့အဲ့လိုကားမောင်းနဲ့ကျွန်တော်အစီထမင်းထုတ်ကြည့်အောက်ပြုတ်ကြအော်နှမ်းကောက်တဲ့အချိန်မှာကားဟိုဘက်လည်းရောက်သွားအဲ့မှာဟိုဘက်လည်းလာကားနဲ့အဲ့လိုဒဲကြီးပေါ့နော်ဒါပေမဲ့တော်သေးရဲ့အဲ့လိုပြန်ပြီးတော့ဟိုဒီဘက်ကို꿰လိုက်တော့ဘာမှမဖြစ်သွားတော့ဒါပေမဲ့အဲ့စီထမင်းတော့ငန်းလိုက်တဲ့အချိန်မှာကားလည်းဟိုဘက်ရောက်သွားတခါမမရဘေးမှလည်းတငယ်ချင်းပါဟာအော်ကြတာနှစ်ယောက်အာဆိုပြီးတော်သေးရဲ့ဘာမှမဖြစ်ဟာတငယ်ချင်းနဲ့အဲ့စကားရန်သုံးတာမင်္ဂလိတလက်ကိုင်းနင့်ကားမင်္ဂလိတလက်ကိုင်းကားဘယ်တော့မှမဝဲဘူးဆိုပြီးတော့မော်လေကျွန်တော်ဂျိုင်းနေပါလေဆိုလဲတိတ်မမြင်ရအောင်ဂျိုင်းနေတဲ့ကြာအိုးပြောလားအဲ့လိုမျိုးအဲမဖြစ်ပါဘူးသူတို့ကတော့စီးကြပါလေဒါပေမဲ့အဲ့လိုပေါ့စကြပါပေါ့နော်ကျွန်တော်ဂျိုင်းအမှန်ကဆိုအဲ့လိုဂျိုင်းနေ slow down နေတိတ်မမြင်တာကျန်တာရဲ့မြင်ပါဆိုတော့ slow down ဆိုလဲအရှိန်းနဲ့ဆိုအုံးနဲ့ဂျိုင်းနေဆိုလဲကွက်ခနဲ့အဲ့လိုမျိုးကြာဆိုတော့မင်္ဂလိတလက်ကိုင်းနဲ့ငါမဝဲဘူးတဲ့နင့်ကားအဲ့လိုမျိုးမြန်ပြောကြတိုက်တာတော့ကျွန်တော်အဲ့လိုကြီးကြီးမားမားကြီးတော့တခါမှတော့မတိုက်ဘူးအဲ့လိုမျိုးဟိုပေါ့မီးပွိုင်းနေမှာအဲ့လိုလေဖင်လေးဝင်စောက်မိရပါဒါပေမဲ့အများကြီးတော့အကြီးရောမဖြစ်ပါဘူးအဲ့လိုမျိုးကြီးဟိုလူအန်ဒီယယ်ဖြစ်တာလည်းတခါမှမဖြစ်ဘူးဒီကားကြောင့်လေ